မြန်မာနိုင်ငံတော်ဝန်နေရာအနှံ့တိုက်ပွဲတွေမှာအကြမ်းဖက်စစ်ကောင်စီကအရှုံးနဲ့ရင်ဆိုင်နေရပြီးမကြမီနေပြည်တော်မှာ PDF အလံစိုက်ထူနိုင်တော့မှာဖြစ်ကြောင်း NUG ဒုအတွင်းဝင်ဦးမောင်မောင်ဆွေကပြောကြားလိုက်ပါတယ်။ပြည်သူ့ကာကွယ်ရေးတပ်မတော် PDF တွေနဲ့တိုင်းရင်းသားမဟာမိတ်တော်လှန်ရေးတပ်များပူးပေါင်းပြီးစစ်ကောင်စီတပ်ကိုဒေသအများအပြားမှာတိုက်ခိုက်နေတာဖြစ်ပြီးစစ်ကောင်စီတပ်အထင်အားလျက်ရှိနေပြီဖြစ်ကမဝေးတော့တဲ့ကာလအတွင်းနေပြည်တော်မှာ PDF အလံစိုက်ထူနိုင်တော့မှာဖြစ်တယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ကာကွယ်ရေးဝန်ကြီးဌာနရဲ့နှစ်ပတ်တကြိမ်ပြည်သူလူထုထံသို့အပတ်စဉ်တင်ပြနေတဲ့နှွေဦးတော်လန်ရေးပြည်သူအောင်ပွဲများအစီအစဉ်မှာ၎င်းကအခုလိုပြောကြားခဲ့တာဖြစ်ပါတယ်။စစ်ကောင်စီရဲ့အမိန်ပေးစနစ်ရောရင်းလာတာနဲ့အမျှကျွန်တော်တို့ဒီဘက်မှာပြည်သူအောင်ပွဲကိုပို့ပြီးတော့နှိစက်လာပြီဆိုတာကိုလည်းပြသနေပါတယ်။ကရင်၊ကချင်၊ကရင်နီ၊ချင်းဒေသတွေနဲ့နေပြည်တော်အနီးတစ်ဝိုက်အပါအဝင်ဒေသအများအပြားမှာစစ်ကောင်စီတပ်များအထိနာအောင် PDF နဲ့မဟာမိတ်တော်လန်ရေးတပ်များကဆောင်ရွက်နိုင်ခဲ့တယ်လို့လည်းပြောပါတယ်။မကြမီကာလအတွင်းဖြစ်ပွားခဲ့တဲ့တိုက်ပွဲများကိုလည်းရှင်းလင်းပြောကြားခဲ့ရမှာကချင်လွတ်လပ်ရေးတပ်မတော် KIA ဌာနချုပ်လိုင်စာအနီးရှိနတ်ဆန်ရံဒေသတိုက်ပွဲအခြေအနေကိုလည်းထည့်သွင်းပြောကြားခဲ့ပါတယ်။နတ်ဆန်ရံကိုဇူလိုင်လဆန်းကတည်းကထိုးစစ်ဆင်တိုက်ခိုက်နေတာဖြစ်ပြီးနှစ်လနီးပါးကြာလာပေမဲ့စစ်ကောင်စီတပ်သားအထိနာခဲ့တယ်လို့ဆိုပါတယ်။စစ်ကောင်စီအနေနဲ့စစ်ရေးမှာရှုံးနေတိုင်းဖြုတ်ထုတ်တက်လမ်းစဉ်ကိုလှုပ်ဆောင်နေကြောင်းစစ်ရေးအရာရှုံးနေနေတဲ့အပြင်အမိန်ပေးကုတ်ကဲမှုစနစ်လည်းပြန့်ရင်းနေကြောင်းဒါကြောင့်စစ်သားအများအပြားစစ်တပ်မှစွန့်ခွာနေကြောင်းပြောဆိုထားပါတယ်တိုက်ပွဲတွေမှာထိခိုက်သေးဆုံးမှုများတဲ့အပြင်ဗျူဟာမြောက်လက်နက်များကိုလည်းတော်လန်ရေးတပ်ဖွဲ့များကတိမ်းစီရရှိခဲ့တယ်လို့ပြောပါတယ်ပြည်သူ့ကာကွယ်ရေးတပ်မတော်အနေနဲ့ကပြည်သူ့ကာကွယ်ရေးတပ်မတော်သားတွေရဲ့စစ်ရေးစွမ်းရည်ကိုမြှင့်တင်ဖို့တစ်ဆင့်မီတစ်ဆင့်စနစ်တကျတိစောက်တင်ကြားပေးလျက်ရှိပါတယ်လို့လည်းဦးမောင်မောင်ဆွေကပြောပါတယ်နေပြည်တော်နဲ့25မိုင်ခန့်သာကွာဝေးတဲ့တောင်ပေါ်ဒေသနေရာတွေမှာလည်းအခုလအတွင်းတိုက်ပွဲများဖြစ်ပွားခဲ့ပြီးစစ်ကောင်စီတပ်အထိနာအောင်တိုက်ခိုက်နိုင်ခဲ့တယ်လို့ဆိုပါတယ်။အခုလိုတိုက်ခိုက်ရမှာလည်းမြေပြင်မှာအထိနာတဲ့စစ်ကောင်စီတပ်ကလေကြောင်းပစ်ကူများအုံပြုတ်တိုက်ခိုက်ခဲ့ရတယ်လို့လည်းပြောပါတယ်။ကရင်နီပြည်အတွင်းမှာလည်းပြည်သူ့ကာကွယ်ရေးတပ်များကအောင်ပွဲခံနေကြောင်းလက်နက်ခဲယမ်းအမြောက်များကိုတိုက်ပွဲတိုင်းသိမ်းပိုက်ရရှိနေကြောင်းချင်းပြည်နယ်တွင်တိုက်ပွဲများဖြစ်ပွားရမှာလည်းစစ်ကောင်စီရဲ့လက်နက်ခဲယမ်းများတင်းစီရရှိပြီးလေရင်ပြစ်လက်နက်ကြီးများတင်းစီရရှိနေကြောင်းဖလန်းမျိုးတိုက်ပွဲမှာလည်းခလာရ268ဌာနချုပ်ကိုတိုက်ခိုက်သိမ်းပိုက်နိုင်ခဲ့ပြီးဗျူဟာအဆင့်လက်နက်ကြီးများကိုသိမ်းပိုက်နိုင်ခဲ့ကြောင်းပြောပါတယ်။ပြီးခဲ့တဲ့လကအနာဂတ်ဖက်ဒရယ်တပ်မတော်မှာတာဝန်ထမ်းဆောင်နိုင်ရန်ရည်ရွယ်ပြီးတက်ခွဲမှုပေါင်း300ကျော်ကိုတင်နန်းစင်းမွေးထုတ်နိုင်ခဲ့ကြောင်းတက်ခွဲမှုတွေဟာစစ်မြေပြင်မှာတရင်တပ်ဖွဲ့များနဲ့အတူတော်လန်ရေးတာဝန်များကိုထမ်းဆောင်နေပြီဖြစ်ကြောင်းအတိအပေးပြောကြားထားပါတယ်။လမ်းများအားလုံးနေပြည်တော်တို့ဆိုတဲ့ဆောင်မုံအတိုင်းပဲတိုင်းရင်းသားဒေသတွေကနေပြီးတော့အတိအပေးပြင်းမာတယ်ဟုတ်ဝင်ရောက်ပြီးတော့နေပြည်တော်နဲ့အနီးတစ်ဝိုက်ရန်ကုန်မန္တလေးစတဲ့မြို့တွေအားလုံးမှာထိုးပေါက်ဝင်ရောက်ပြီးတော့နေရာယူထားနိုင်နေပြီဖြစ်ပါတယ်။မဝေးတော့တဲ့ကာလမှာနေပြည်တော်မှာကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်မတော်ရဲ့အလံတိုင်းကိုစိုက်ထူနိုင်တော့မယ်။မဝေးတော့တဲ့ကာလမှာနေပြည်တော်ပြည်စစ်အာဏာရှင်တွေနဲ့စစ်တပ်ကြီးစိုးရေးဝါဒရဲ့မြေမြုပ်တကြွာနေရာဖြစ်ရမယ်။မဝေးတော့တဲ့ကာလမှာနေပြည်တော်ဟာစစ်အာဏာရှင်တွေရဲ့နောက်ဆုံးသင်္ချိုင်းဖြစ်ရမယ်လို့ဒါပြည်သူလူထုကိုတင်ပြလိုက်ပါတယ်။